ဒီနေ့ကတော့ကျွန်တော်နဲ့ Anniversary ရဲ့ special episode ပဲဖြစ်ပါတယ်။လက်ရှိမှာတော့ကျွန်တော်ဒီ Facebook နဲ့ YouTube နှစ်ခုပေါင်းကနေတစ်လောက်ဘုံငွေ10သိန်းလောက်တော့ရပါတယ်။တစ်လောက်ကျွန်တော်အများဆုံး39သိန်းအထိတော့ရခဲ့ပူပါတယ်။ကျွန်တော်ကဒီစိုးကျိုးတွေကြောင့်ပြောတဲ့အခါမှာဒီမျိုးပင်ပန်းတာတွေခက်ခဲတာတွေကိုကျွန်တော်သိအများကြီးပြောလို့မရှိဘူး။ဒါကလည်းကျွန်တော်ရဲ့ဒီရှေ့က Marine Engineer ဆိုတဲ့ career မှာကကျွန်တော်တို့ကဒီစိတ်အားရောလူအားရောလုံးဝအများကြီးအသုံးချရတယ်။တခါတည်းကျရင် emergency အခြေအနေတွေမှာဆိုရင်ဒီလူရောစိတ်ရောလုံးဝဘန်အောက်ဖြစ် drain ဖြစ်ပြီးတော့အဲ့ရဘောလိုက်တဲ့လုံးဝ black out ဖြစ်သွားတာမျိုးထိကျွန်တော်တို့ကြုံခဲ့ရဘူးတဲ့အဲ့အတွက်အခုကျွန်တော်ရဲ့ဒီကိုယ်ပိုင်အလုပ်တွေနောက်ဒီ video creator YouTuber ဆိုတဲ့ career ကနေပြီးတဲ့ stress တွေကကျွန်တော်တို့သိအများကြီးလို့မခံစားရတာကြောင့်လည်းပါလိမ့်မယ်လူဝက်ချက်လို့တော့မဟုတ်ပါဘူးကျွန်တော်ဗီဒီယိုတွေဘယ်လိုလုပ်တယ်ဆိုတော့ကျွန်တော်မကြာတော့ကျွန်တော် post တွေတင်ပြီးတော့ပြောခဲ့ဘူးလေဒါပေမဲ့အခုချိန်ထိကျွန်တော် video creation process ကိုကျွန်တော် step by step အဆင့်ချင်းကျွန်တော်ရဲ့ video ချက်နီး recipe လို့ပြောရမလား cooking style လို့ပြောရမလားဒီဟာကိုကျွန်တော်အဆင့်နဲ့ကျွန်တော်တိတိကျကျမပြောခဲ့ရသေးဘူးဒီနေ့တော့ Untitled ကလည်းအခုလိုမျိုး video creator ဖြစ်ချင်တဲ့သူတွေအတွက်လမ်းဖွင့်ပေးမဲ့ content မျိုးလုပ်နေတာဖြစ်တဲ့အတွက်ဒီ video မှာတော့စိတ်ကူးတွေကနေလုံးဝ video တစ်ပုတ်ထွက်လာတဲ့အထိဘယ်လိုမျိုးဖန်တီးသွားတယ်ဝင်ငွေရအောင်ဘယ်လိုမျိုးလုပ်သွားတယ်ဆိုတာကိုပဲကျွန်တော်ပြောသွားမှာဗီဒီယိုတစ်ခုစဖန်တီးတဲ့အခါဒီ core idea script ကအရေးအကြီးဆုံးလို့ကျွန်တော်မကြာပြောလို့ရှိတယ်ဒီလိုမျိုး core idea ကောင်း creative ဖြစ်တဲ့ idea အသစ်ဆန်းတွေရလာဖို့ကလည်းကိုပြောမဲ့အကြောင်းအရာနဲ့ပတ်သက်တဲ့သတင်းအချက်လက်တွေအများကြီးကိုယ့်စီမှာစီးဆင်းနေဖို့လိုအပ်ပါတယ်ဒီမျိုးအချက်လက်တွေအများကြီးကိုယ့်စီမှာရှိနေလေ idea အသစ်အဆန်းတွေအချက်လက်ကောင်းတွေကိုဗီဒီယိုမှာထည့်နိုင်နေလေပါဥပမာ express လုပ်ချင်တဲ့ idea ရလာပြီဆိုရင်တော့ကျွန်တော်ဗီဒီယိုထဲမှာထည့်မဲ့အချက်လက်တွေအကြောင်းအရာတွေကိုပြန်စီရပါတယ်။တခါလေကျရင်ကျွန်တော်လုံးမိတတ်တဲ့အမှားကိုသိထားတဲ့အကြောင်းအရာတွေအချက်လက်တွေအများကြီးကိုဗီဒီယိုထဲမှာကုန်ထည့်ချင်တာမျိုးကျွန်တော်ဖြစ်လေရှိတယ်။အဲ့ဒီလိုမျိုးအချက်လက်တွေအများကြီးထည့်တာမျိုးတဲ့ကိုပြောမဲ့ကိုပေးချင်တဲ့ message ကိုတခါတည်းထိထိရောက်ဖြစ်စီမဲ့အချက်ဆိုတစ်ချက်တီးတဲ့သူတွေစီတက်မက်ရောက်သွားအောင်ကျွန်တော်တို့စူးစမ်းတင်ပါတယ်နောက်တစ်ခုတော့ decoration နဲ့ video ပြင်ဆင်ပါဒါကကျွန်တော်ရဲ့ video တွေမှာကျွန်တော်အချိန်အများဆုံးပေးရတဲ့အရာပြောတော့လည်းအခက်အခဲဆုံး process ဆိုလည်းမမှားပါဘူးကိုပြောမဲ့အကြောင်းအရာနဲ့ live ဖတ်တဲ့အယောင်တွေအရုပ်တွေ decoration တွေအဝတ်အစားတွေဒါတွေကကျွန်တော်အမြဲတမ်း view design နဲ့တည်တည်ချာချာပြင်ဆင်လေးရှိတဲ့အရာတွေထဲမှာပါပါတယ် idea ရှာတာရဲ့ script ရေးတာလိုမျိုးပြင်ဆင်နေပြီးသွားပြီဆိုရင်တော့ကျွန်တော် video ရိုက်ဖို့အတွက်လုံးဝ ready ဖြစ်သွားပါပြီအဲ့ဒီအချိန်တော့ဆိုလူကလည်းတော်တော်လေးတော့ပြင်ပန်းသွားပြီပေါ့လေဒါပေမဲ့မပူပါနဲ့ကျွန်တော် Untitled တလုံးတောက်ပါတယ်အဲ့တော့ကျွန်တော်အားလုံး ready ဖြစ်ပြီဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုတွေစရိုက်ပါတယ်ဗီဒီယိုတွေစရိုက်တဲ့အချိန်မှာတော့ကျွန်တော်မကြိုက်မချင်းဇက်တိုက်ရိုက်ပါတယ်ခဏရိုက်ပါတယ်ကိုယ်တိုင်မကြိုက်တဲ့ဗီဒီယိုတစ်ပုဒ်ကိုတခြားသူတွေကြိုက်လိမ့်မယ်လို့သိအများကြီးမမျှော်လင့်ထားပါနဲ့ဒီလောက်ဆိုအဆင်ပြေပါတယ်ကြီးတဲ့သူတွေကြိုက်ကြလောက်မှာပါဆိုတော့မျိုးနဲ့မထားခဲ့ပါနဲ့ကိုယ်တိုင်တကယ်စိတ်ထဲမကြမချင်းဇက်တိုက်ရိုက်ပါediting ဗီဒီယိုတွေရိုက်ပြီးတော့ပြီကိုယ်စိတ်ကူးထဲမှာဖြစ်လာတဲ့စိတ်ကူးတွေတိုင်းရိုက်ထားတဲ့အပိုင်းအစတွေကို editing ကလှအောင်ပြန်စီရပါတယ် editing က script ပြီးရင်အရေးကြီးဆုံးနောက်ထပ်အရာတစ်ခုလို့ကျွန်တော်တို့သတ်မှတ်ပါတယ်ဗီဒီယိုတွေစမကြည့်ခင်မှာစကြည့်ကြအောင်စကြည့်ပြီဆိုလို့ရှိရင်လည်းဆက်ပြီးတော့ကြည့်ကြအောင်အဆုံးထိကြည့်ကြအောင်ဒီလိုမျိုးစွဲဆောင်ရတဲ့အမှုပညာလို့ editing ကိုကျွန်တော်တို့ထင်ပါတယ်ဂျားထဲမှာကျွန်တော် announcement တစ်ခုလုပ်စရာရှိပါတယ်အဲ့ဒါတော့ကျွန်တော်လိုမျိုးဝါသနာရဗီဒီယိုဖန်တီးနေတဲ့ video creators တွေနောက် YouTuber ဖြစ်ဖို့ influencer ဖြစ်ဖို့စူးစမ်းနေတဲ့သူတွေအတွက် Untitled ကနေလမ်းဖွင့်ပေးမဲ့ The Moment ဆိုတဲ့ short video contest ရှိပါတယ် total price ကို300နီးပါးလောက်ထိပေးမှာပါပြောမယ်ဆိုရင်ဗီဒီယိုကလည်းကျွန်တော် TikTok မှာတင်လောက်10မိနစ်စာလောက်ဗီဒီယိုတွေနဲ့တင်ကိုဝင်ပြန်ခွင့်ပေးထားတယ်ဖုန်းနဲ့ပဲရိုက်ကင်မရာနဲ့ပဲဘယ်ဟာနဲ့ရိုက်ရတယ်ကျွန်တော်ဆိုရင်ကျွန်တော်ဒီ TikTok တို့ Facebook တို့မှာချို့ဗီဒီယိုအတူလေးတွေကျွန်တော်တွေ့တယ်တော်တော်လေးကို creation ကောင်းတယ်သူပဲသူတို့ဝါသနာရဖန်တီးထားရဆိုမဲ့တော်တော်လေး creation ကောင်းဖန်တီးနိုင်တဲ့သူတွေကျွန်တော်အများကြီးတွေ့တယ်ဆိုတော့အဲ့လိုလူတွေဆိုရင်ကျွန်တော်ဒီလိုမျိုး contest တွေမှာဝင်ပြီးတော့ပြိုင်စေခြင်းပါတယ်ပထမစုက330ဒုတိယစုက25သိန်းဒီ social media ပေါ်မှာ like တွေ reaction တွေအများဆုံးရတဲ့လို့ဆိုရင်နောက်ထပ်320ထင်တယ်နောက်ထပ်320ထပ်ပြီးမဲ့စုတစုလည်းရှိသေးတယ်အများကြီးပဲဗျာကိုယ့်ဘာသာကိုဗီဒီယိုတွေဖန်တီးနေတာတဲ့စာလို့ရှိရင်ဒီလိုမျိုး Untitled နဲ့ပတ်သက်တဲ့အကြောင်းအရာတွေတချို့ထည့်ပြီးတော့ဒီလိုမျိုး contest မှာဝင်ပြရင်ကိုယ့်ရဲ့ creation အရ330လောက်ဒါမှမဟုတ်ရင်320လောက်ရလို့ရှိရင်330ဆိုတာလည်းအခုဖြစ်မှာမနေဘူးဗျာကျွန်တော်တို့ဖဏတ်ဝယ်လို့ရတယ်
ကျွန်တော်တို့ဗီဒီယိုတစ်ခုလုံးရိုက်လို့လည်းပြီးသွားပြီ editing နဲ့လည်းပြီးသွားပြီအကုန်ပြီးသွားပြီဆိုရင် last step အနေနဲ့ကျွန်တော်တို့က thumbnail စီစဉ်ရပါတယ်ဗီဒီယိုထဲမှာစိတ်ဝင်စားဖို့အကောင်းဆုံးအခိုက်အတန့်ရဲ့ပုံဒါမှမဟုတ်လို့ရှိရင်စဒီဟာတွေကို thumbnail မှာတင်ထားပေးဖို့လိုတယ်ဒါမှလည်းဒီဗီဒီယိုကိုစိတ်ဝင်စားတဲ့သူတွေကဝင်ကြည့်မှာဖြစ်ပါတယ်အဲ့ဒီလိုမျိုး tips and tricks လေးတွေကိုယူသုံးပြီးတော့ကိုယ်တိုင်ကြိုက်တဲ့ဗီဒီယိုတစ်ခုကိုဖန်တီးလို့ရပါတယ်